အဲ့ဒါကကျွန်တော်တို့စီဆရာကြီးတကုံတာယာရဲ့နိုင်ငံရေးယဉ်ကျေးမှုပေါ့နော်အဲ့စာအုပ်ကပထမဦးဆုံးစာအုပ်ပေါ့အဲ့ဒီတော့ကျွန်တော်တို့ပထမဦးဆုံးစာအုပ်လည်းဖြစ်တယ်ပထမဦးဆုံးစာအုပ်ဖြစ်တော့ကျွန်တော်ကဟိုတစ်ဖက်မှာလည်းကျွန်တော်သတင်းတောက်တွေပေါ့နော်သတင်းတောက်တွေအဲ့ဒါလို့စာနယ်ဇင်းမှာဝင်ပြီးတော့အလုပ်လုပ်ရတယ်လုပ်ရတဲ့ခါကျတော့မှန်တိုင်းပြောရင်တော့ငွေကြေးလည်းသိပြီးတော့မရှိဘူးပေါ့နော်ငွေချင်းမရှိတော့ကျွန်တော်ကစာအုပ်ထုတ်ဝေလုပ်ကန်လုပ်တော့အဲ့တဥစားလေးပေါ့အဲ့တော့အရင်နေ့ကအများကြီးမရှိပါဘူး5-6 သိန်း9 သိန်းပေါ့နော်အဲစာအုပ်တို့အဲ့လောက်ပါအဲ့ထက်တော့နေအောင်မယ်ဟုတ်အဲ့လောက်ပတ်စံလေးရဖို့တော့မှကျွန်တော်ကဟို3နှစ်လောက်ကျွန်တော်3-4နှစ်လောက်စုရတာပေါ့နော်အဲရင်းနှီးကိုစုပြီးတော့မှအဲကျွန်တော်တို့ကဟိုအဲ့စာအုပ်လေးဟိုစာအုပ်ကိုလေးတိုက်လေးကိုထုတ်ဖို့ပြောမယ်ဟိုစိတ်ရှိလက်ရှိတဲ့ဟိုပေါ့နော်ကျွန်တော်တို့ကလောက်ရတာပြီးတဲ့ခါကျရင်ကျွန်တော်အောင်မြင်မယ်မအောင်မြင်မယ်လည်းမသိဘူးပေါ့နော်ဟိုမှန်းရင်းထားတာတော့3အုံးလောက်ရှိလို့ရှိရတော့အောင်မြင်လဲအောင်မြင်မအောင်မြင်လို့ရှိရင်လည်းတော့ရက်ပြီးတော့ကိုယ့်ဘာသာကိုပဲစာတယ်နဲ့လုပ်ငန်းပဲလုပ်မယ်ပေါ့ဒါပေမဲ့ကံကောင်းတယ်ပြောရမယ်အဲ့ဒီစာအုပ်ကလေးကစပြန့်လိုက်ပြီးတော့ကျွန်တော်တို့ရက်ပိုင်းလောက်မှာပဲသူကဟိုပထမအချိန်ကုန်သွားတာပေါ့နော်ပထမအချိန်ကုန်သွားတော့နောက်တဲ့ကျွန်တော်တို့ဟိုဒီဘက်မှာနေနေရိုက်ရတယ်အဲ့ဒါတော့နောက်3မြောက်လောက်မှာကျွန်တော်ဒီအောင်ဆန်းတော်ဒီစားတော်ဘူကျုံတော်ဆိုပြီးတော့အဲ့ဘူကျုံဆန်းအကြောင်းစာအုပ်လေးတော့ထုတ်ပြတယ်အဲ့တော့လည်းအဲ့ဒီချိန်ကာလကလည်းအချိန်ခိုင်လေးဖြစ်တာပေါ့နော်အဲ့စာအုပ်မှာတော့တော်တော်လေးကျွန်တော်တို့ကအောင်မြင်ပါတယ်အောင်မြင်သွားတဲ့ခါကျတော့ကျွန်တော်တို့ကအားတက်သွားတာပေါ့ဒီပုံမှာလည်းယုံကြည်မှုရှိတယ်ကိုစူးစမ်းရလည်းဖြစ်မယ်ဆိုတာလည်းကျွန်တော်ကမှန်းလို့ရလာတဲ့အခါကျတော့ဒီလုပ်ငန်းထဲမှာကျွန်တော်ကဟိုဆက်ပြီးတော့လုပ်ပြသွားတာပေါ့နော်လုပ်ပြတယ်ဆိုပေမဲ့ကျွန်တော်တို့ကဒီဘက်မှာလည်းစာနယ်ဇင်းလုပ်ငန်းတွေလုပ်တဲ့အခါကျတော့ဟိုဒီဆောင်ဟိုစီးပွားရေးလုပ်ငန်းတစ်ခုကိုကျွန်တော်မလုပ်နိုင်ဘူးစီးပွားရေးလုပ်ငန်းမလုပ်နိုင်တစ်နှစ်မှာကျွန်တော်က3အုပ်4အုပ်အဲ့လောက်ပဲထုတ်နိုင်တယ်ကျွန်တော်2015-2016လောက်မှကျွန်တော်တို့ကဒါကိုစီးပွားရေးလုပ်ငန်းတစ်ခုလိုမျိုးစောက်ချပြီးတော့ဗောနော်အဲ့ကြတော့မှကျွန်တော်ကဟိုလုပ်ဖြစ်ခဲ့တာပေါ့